ခရီးတော်ဒီငါတို့အတွေ့အကြုံအသေးခံတော်မူသည်ဖြစ်၍ငါတို့ကိုပင်မြတ်လို့ချီတော်မူသည်ကိုထင်ရှားစွာပြတော်မူ၏ကျွန်တော်ရဲ့နာကျွန်တော်ရဲ့ဘေးမှာသာဝစဉ်တည်ရှိသောဘုရားရှင်ကျွန်တော်ရဲ့အမှုရာတွေအားလုံးကိုသာဝစဉ်သူဖြစ်ရှင်ပေးသူပြည့်စုံခြင်းမပြည့်စုံခြင်းတွေပေါ်မှာဘာတစ်ခုမှမကြည့်သူကျွန်တော်ရဲ့ဘုရားရှင်တပတ်တချီရဲ့နာကျွန်တော်ရဲ့ဘေးမှာသာဝစဉ်တည်ရှိသောဘုရားရှင်ကျွန်တော်ရဲ့အမှုရာတွေအားလုံးကိုသာဝစဉ်သူဖြစ်ရှင်ပေးသူပြည့်စုံခြင်းမပြည့်စုံခြင်းတွေပေါ်မှာဘာတစ်ခုမှမကြည့်သူကျွန်တော်ရဲ့ဘုရားရှင်တပတ်တချီဘုရားya kwe ka re phya shi ya lo twa no mit ta re ne lwa chong ka phe ma du chano ye khan na si wi yi li phe pan du သောစင်တည်ရှိသောဘုရားရှင်ကျွန်တော်ရဲ့အမှုရာတွေအားလုံးကိုသောစင်သူဖြစ်ရှိပေသူပြည့်စုံခြင်းမပြည့်စုံခြင်းတွေပေါ်မှာဘာတစ်ခုမှမကြည့်သူကျွန်တော်ရဲ့ဘုရားရှင်တပတ်တချီအရာလုံးတွေလမ်းပြခွေကားရဲ့ဘုရားရှင်ya lo twa so mit ta we ne lwa chong ga phe ma du chano ye khan na se we ni le phe pa du ya lo twa la pya khu ka re phya shi ya lo twa so mit ta we ne lwa chong ga phe ma du chano ye